အခန်းနှစ်အခန်းထဲသို့ဝင်လိုက်သည်ဈေးထဲခံနေရသည့်မစ္စတာကင်းနစ်မှာသူတို့ကိုမကြည့်အားတစားကံဖြစ်ပါလာသူမှာဒီရွက်မျက်နှာဖြင့်ဖောင်သူကြီးဖြစ်ဟာခင်ကြီးတွေအဖိုးကြီးသည်တူးလေကင်းမဲ့စွာဖြင့်ထိုင်ချကာရှစ်ခိုးနေသည်အောင်မှာခွေးမှသာရမ်းဆိုင်ဟဲ့ကောင်ထိုင်လားဒါခင်ကြီးကွဒူးတုတ်ထိုင်ရသည်ရှစ်ခိုးဦးတင်ကဖင်ထောင်၍အယိုတီပေးရသည်ကိုလူငယ်မသိအနည်းရှိချားလူငယ်လေးကသူ့ကိုကြည့်ကာစိတ်မကောင်းဖြစ်သွား၏ဒီကောင်အကိမပရှာကိုဟာကိုက်ခုခံသူနှင့်ဝိုင်းနေကြသူအားကြီးမမျှတစ်တော်မင်းကြီးရုပ်ကြည်လှဲ့လာသည်ဟေ့အားလုံးရက်လိုက်ပါလူကလေးချိုင်းနေသူတို့လိုဘာလို့မရှိခိုးတယ်လဲဖြေပါကျုပ်ဖုံးတော်ကြီးကိုမရှိခိုးတယ်ဟာလူကလေးတက်တိတိတ်ကောင်းတယ်နာမည်ဘယ်လိုခေါ်လဲကျုပ်နာမည်ကြားပါမှာဘယ်လိုကြားပါမှာဟုတ်လားချားဆိုတာထိုက်ကာဒါဖြစ်နေလူကလေးကထိုက်ကပါမှာပေါ့အိုးဒါကြောင့်လေလူကလေးကတက်တိကောင်းလို့ဖြစ်ပြီတကူဘယ်မှာနေကြလဲလူကလေးကျုပ်တပင်စင်တရိုးတိုးကြီးထဲမှာနေတယ်ဖောင်သူကြီးဒီကောင်လေးကခမားရဲ့ဖောင်ကဖောင်သမားလားမှန်လားပါကျွန်တော်မျိုးရဲ့ဖောင်မှာကပ်ပြီးကြီးကြုံလိုက်လာတဲ့တောသားတူပါဘယ်ရက်ကလာလို့ဘယ်ကိုတွမ်းမှမသိပါဗျာဒါမှန်ပဲလားဖောင်သူကြီးမလဲဝင်းကြောင်းမှာခင်လူကလေးဒီတုံးနဲ့ဘာလို့ပြစ်ရတာလဲလူကလေးမိုက်မဲမှုကြောင့်ကျုပ်ပါမှာတွေးစီရပြီဒီမှာလဲကွဲကုန်ပြီကျုပ်ဒီအောင်ကကိုပြစ်လိုက်တာပါ Oh God ဒီအောင်ကကိုဘာလို့ပြစ်ရတာလဲလူကလေးကျုပ်ဗိုက်စာလုံးလုံးတက်စားရအောင်ပြစ်ထည့်လိုက်တာဗျဟေးဟိုလူကလေးသူပြောတာကြားလားသူဟာကိုအားကိုပြီးအစာကိုရအောင်ကြောက်ဆောင်တယ်ဟိုလူကလေးကတင်မိုးတဲ့ခိုးဝင်ပြီးရိတ်ခါခန်းထဲကအစားအစာတွေကိုခိုးယူဖို့ကြံတယ်ဒါကောင်းလားထိုလူငယ်ကကြားပမာကိုမကြည်မနှက်လှမ်းကြည့်လိုက်တယ်ဒေါသဆိုမျက်နှာမလုံးမဲကွာကဲဒီလူကလေးကိုစားတော့ဆရာတွေပေးပြီးပြန်လွှတ်လိုက်ဟိုလူကလေးကိုအောက်ထပ်မှာချုပ်ပြီးခေါ်ခဲ့ကြသူ့ကိုရာဇဝတ်မင်းကတောင်းဝင်ယူရမယ်ဟေ့ကောင်းလေးလားငါနဲ့လိုက်ခဲ့ကြားပမာကခေါ်သွားခံရတော့လူငယ်လေးကိုမေးကြည့်လေအခန်းသုံးအချက်ပေးအိုးတန်ကြောင့်ကြားပမာလန့်သွားသည်သူ့ဖွားတသက်တာတွင်ဤသို့သောမိတိမောကြီးကိုမြင်ဘူးခဲ့ပါထွက်ခွာဟန်ပြင်းနေသည့်မိတိမောကြီးကိုမေးကြည့်နေမိပါ၏ဟိုကောင်လေးပါသွားပြီကြည့်ကောင်းကောင်းနဲ့ကြည့်နေစင်ပါပြီသူ့ခြေထောက်အနီးသို့မှန်သားလေးထိုးချလာသည်ဟင်မှန်သားလေးပါလားဘဲကကျလာတာပါလေသူသည်နောက်တစ်ခုကျလာပြန်သည်မဖြစ်တော့အတိအချာလိုက်ကြည့်စဉ်ဓာတ်ထဲသို့အတန်တစ်ခုဝင်လာသည်ကြားမှာတင်မောကြီးပေါ်သို့ရှာဖွေကြည့်စဉ်ဟဲ့ကောင်ငါဒီမှာပန်းကိုကဲပါဟေ့ချောင်းမှာဟင်ငါနာမည်ခေါ်နေပါလားဘသူပါလဲဟေ့ချောင်းမှာငါဒီမှာအောက်ထပ်ပဲ့ပိုင်းရှိတန်ချက်ကြီးပေါင်းမှလက်ဝါးတစ်ခုထွက်လာသည်ကိုတွေ့လိုက်ရပါသည်စဉ်းစားမနေတော့ပဲကားမခေါ်စားပြုနေသောတင်မောကြီးတီသို့ကြောင်တစ်ကောင်ပေါ်မှာတင်မောကြီးနန်းတောင်တံပြားကိုတွေ့ကာပဲ့ပိုင်းသို့ကူးလာခဲ့သည်လက်တော်ဝါစာတံပြားပေါက်ကြီးတွင်နှုတ်သားဆက်သွယ်မိကြသည်ဟေ့ချောင်းမှာငါ့ကိုမြန်ခဲ့ပါကွမင်းဘသူလဲသူ့ဖမ်းထားတဲ့တကူးလေးမဟုတ်လားဟုတ်ပါတယ်ကွကဲမာတာမြန်ကဲသမ်းမှာမျက်လေကိုရောက်တော့မယ်အထဲကိုဘလို့ဝင်ရမှာလဲဘလို့ဦးနော်အနောက်ဘက်ကပတ်ပြီးဝင်လို့ရတယ်ထင်းထုံးတွေကြားထဲမှာငါဖောက်ထားတဲ့အပေါက်ကြီးရှိတယ်အဲ့ကနေဝင်ခဲ့ဖို့ကွဂျားမှာနန်းတောင်ကိုကြောကပ်၍ကူးသည်ဟာငါကြရင်မလို့ဘူးတင်မောအောက်ကိုရောက်သွားရင်ဖောင်အောက်ကိုရောက်သွားတာနဲ့တူမယ်တီးရမှာပဲထို့တင်သူ့ရှိတဲ့တို့ကျိုးတန်းလန်းပြီးရေပုံးငယ်လေးတစ်ပုံကျလာဟင်းအပေါ်မှာအဆောက်တစ်ယောက်ငါ့ကိုမြင်တော့မယ်တက်နိုင်တဲ့မြတ်ကပို၍ညီနေလိုက်သည်ရေပြည့်သွားသောရေပုံးကလေးအပေါ်သို့တက်သွားသည်ဟူတော်ပါသေးရဲ့ဒူးတုံရင်တုံစွာနှင့်ပဲ့ပိုင်းသို့ရောက်လာကြည့်လိုက်တော့ထင်းတုံးကြီးများပိတ်နေသည်တွေ့ပြီဖိုကောင်ပြောတာဒီအပေါက်ပဲဖြစ်မယ်ကတိကတ်ရှို့ပြီးဝင်လိုက်သည်အထဲရောက်သည်နှင့်တကားရှိရာသို့ပြေးသွားကမင်းတုံးတန်တန်းကြီးကိုမှတ်လိုက်သည်ဟဲ့ကောင်ဖြည်းဖြည်းလောက်ပါကွာကြားတော့အောင်မယ်တကားပွင့်သွားသည်နှင့်နှုတ်ဦးသားထင်းတုံးကြီးများရှိရာသို့ပြန်လည်၍ပြီးထွက်ခဲ့ကြသည်ဟာဟေးကောင်ငါ့ကိုလွတ်ပါအောင်ကွာကြည့်လိုက်တော့ထင်းတုံးကြီးများနှင့်ညက်ကရက်ကန်ဖြစ်နေသည့်ကမန်းကရန်ဆွဲထုတ်ယူရသည်ထို့နောက်နှုတ်ဦးသားရေထဲသို့ခုန်သိမ်းလိုက်ကြပါတော့သည်ထို့တင်တင်မို့ပေါ်တက်လက်ရန်ပေါ်မှတကင်းဟိုမှာပြေးပြီလှမ်းပြကွာဟိုเจ้าမှာဝင်ကြတာကွာအိုးနေကြစမ်းပါမပြရဘူးသူတို့ကကလေးရွယ်ပဲရှိကြပါတယ်ဟောဟဲ့မိုးလိုက်တာကျွတ်စုံတကောင်ဖောင်ပေါ်သို့အတင်းကုတ်တက်လာကြသည်ဟူမြို့ငါဘတော့မမီဘူးเจ้าမှာအတန်ကြောင်မောဖြည်းဖြည်းတော့မင်းနာမည်ဘလို့ခေါ်တယ်
မင်းကြည့်ရတာငါလိုပဲ600ပေါက်ရရှောက်သွားနေတာပဲလားငါနာမည်ကမင်းလောက်မကောင်းဘူးကွဖိုးထုလို့ခေါ်တယ်ငါမင်းနာမည်ကိုတိတ်ကြိုက်တယ်ကွာကြားပါမှာတဲ့ဒါကြောင့်ငါ့ကအခုချိန်ကစပြီးစီမမာလို့ပြောင်းရမယ်စီမမာကွစီမမာဟာငါနာမည်ကိုမယူပါနဲ့ဟင်ဘယ်သူယူလို့လဲကွမင်းကကြားငါအစင်အဝေးပါငါလည်းမင်းတို့တကောင်ကြောက်လျှောက်သွားနေတဲ့ကောင်ပါဘာထူးသေးလို့လဲငါမှအမေမရှိတော့အဖေလည်းတည်ပြီနေတရားအထုံးအင်းတည်းမရှိတော့တယ်ဒါပေမဲ့သူတို့ငါ့ကိုမောင်းချလိုက်တာကြားပြီနာမည်ကိုမတူအောင်စဉ်းစားအောင်ကွဟာကွာမင်းနဲ့တဝင်းတူလိုက်တာငါကစီမမာဖြစ်သွားလို့မင်းသားပဲ့မသွားပါဘူးငါမင်းနာမည်ကိုအလေကားမိကိုညနေကျရင်ကြည့်